အိမ်မှာကျွန်တော်မိသားစုရယ်ကျွန်တော်နေရတဲ့နေရာပါအိမ်ရှိလေးရကျွန်တော်ကိုယ်ပိုင်ကျွန်တော်အပိုင်စီးရတဲ့နေရာလေးရောဒီနေရာမှာကျွန်တော်တင်တန်းတင်မယ်တော့ဒီနေရာမှာတင်တန်းတင်မယ်ဆိုတော့အပိုင်စီးရနေရာကျွန်တော်ဆိုရှယ်ဆိုအစတွေ့ရတာကျွန်တော်ဓာတ်ပုံဆိုင်တွေမှာစတွေ့ရတာဓာတ်ပုံဆိုင်တွေမှာစတွေ့ရယ်ဓာတ်ပုံဆိုင်တွေမှာဓာတ်ပုံတွေပြင်တယ်ကဲအကြောင်းသူပြင်လာကျွန်တော်အားမရကိုယ်ပိုင်ပြင်နေလာတယ်ပြင်လာတော့ကျွန်တော်ဒီဇိုင်းတင်တန်းလေးစတတ်တယ်ပေါ့ကျွန်တော်အိမ်မှာတင်တန်းပထမရ2009-2010လောက်မှာကျွန်တော်စတယ်ရုံးကတခါကျ marketing လေးတွေအဲ့လိုတွေအတင်းနေတယ်ဘာညာဆိုကျွန်တော်ခေါ်တင်ပြီးတယ်ပထမတော့အပျော်တန်းအိမ်ကကျွန်တော်တင်ပြီးသိရတယ်ရုံးမှာတင်ပြီးအချို့ကြောင့်လည်းလာတက်ထရအော်ဒီဇိုင်းမှာတင်တန်းလေးပြန်လာလိုက်ဖြစ်တယ်ဆန်းပြီးတော့တက်ချင်တော့ချို့ကလာတက်တယ်ချို့ကြောင့်လည်းဒီဇိုင်းလာရှိလုံးနေပြီးသားတချို့ဘာသာတွေမသိဘူးအမအင်ဒီဇိုင်းကိုနားမလည်လူလို့ illustrator လုံးဝမသိသေးဘူးလို့အဲ့လိုမျိုးလာတတ်ကြတယ်။ဥမာကျွန်တော် YouTube နဲ့ကြည့်တယ်၊ video တွေကြည့်တယ်။ကြည့်တဲ့အချိန်မှာတခါကျရင် language ကကျွန်တော်မတူတဲ့ဘာသာစကားတွေဖြစ်တဲ့အတွက်ချို့ရကျွန်တော်မတင်မချဖြစ်နေတဲ့အရာရှိတယ်။ဒါဆိုရင်တို့ရလည်းကျွန်တော်မေးတယ်။ကျွန်တော်ကလည်းသိလို့ရှိရင်ကျွန်တော်ချက်ချင်းဖြေတယ်။တချို့ဟာလည်းကျွန်တော်မသိရတာရှိဘူးဆိုရင်ကျွန်တော်တေးချာပြန်ရှာပေးတယ်။ကျွန်တော်တေးချာသိရလူတွေကျွန်တော်ထပ်မေးတယ်။ကျွန်တော်ကပြန်လေ့လာတယ်။ပြီးရင်ကျွန်တော်တို့ပြန်ရှင်းပြတယ်။ကျွန်တော်လည်းအဲ့လိုမျိုးပဲ။အဖြစ်ဖြစ်နေတယ်တောင်တောင်ပြေလို့မှညကိုမောင်ကလည်းကျွန်တော်သွားကြတယ်။ဒီကနေ့ကတည်းကတင်တဲ့အခြေပြန်လာတဲ့အခြေလုံးနိုင်တယ်။တခြားဘာသာရေးတွေကျွန်တော်ထပ်ဖြည့်ခြင်းနဲ့ 3D တို့အခုဆိုကျွန်တော် motion graphic တို့ 3D တို့လည်းတအားခက်စားလာပြီ။ဒါလည်းအခုကျွန်တော်ဆန်းဆန်းပြီးတော့ကျွန်တော်ထပ်ပြီးတော့ဖြည့်လာပြီ။ကိုကြီးဖြည့်ခြင်းနဲ့နောက်တော့ပကြီးတို့ sketch တို့တခြားတွေပါကျွန်တော်အလုပ်အကုန်ဖြည့်နေတယ်။ဥက္ကမလွယ်တယ်။ဘာလို့လွယ်လဲဆိုတော့ကျွန်တော်က YouTube ကြီး Google ရှိလာပြီ။နောက်ပြီးတော့ကျွန်တော် CD တွေဝယ်လို့ရပြီ။ CD တွေဆိုရင်တစ်ချက်ကို500 DVD တစ်ချက် 1000 လောက်ကျွန်တော် Video Tutorial တွေ Lesson တွေလုပ်လို့ရတယ်။အဓိကတစ်ခုပြောချင်တာဘာသာစကားပဲ။ तू ကကျွန်တော်ဒီမြန်မာဘာသာစကားနဲ့ရှင်းပြရတဲ့အခွင့်အရေးကမရှိသလောက်နည်းသေးတယ်။အင်္ဂလိပ်ဘာသာစကားနဲ့ပဲရှင်းပြရတာများတယ်။အဲ့အတွက်အင်္ဂလိပ်ဘာသာစကားလေးတောင်ရမယ်ဆိုလို့ရှိရင်ကျွန်တော်ပို့ပြီးတော့ Self Study ပို့လို့ပို့အောင်ကောင်းလာနိုင်တယ်။